introvert တယောက်အနေနဲ့ဒီ digital marketing လုပ်ငန်းကိုလုပ်ကင်လို့ရလားဆိုပြီးတော့မှတချို့တလေစိုးရိမ်နေကြတဲ့လူတွေအများကြီးရှိတာဖြစ်တယ်ပေါ့နော်ရပါတယ်ဘာကြောင့်လဲဆိုတော့ကျမကိုယ်တိုင်လည်း introvert တယောက်ဖြစ်တယ်ပြီးတဲ့အခါကျတော့ကျမတို့ဒီစီးပွားရေးမှာအောင်မြင်နေတဲ့ဒီ leader တွေထဲမှာဆိုလို့ရှိရင်လည်း introvert တွေအများကြီးပါကြတာဖြစ်တယ်ပေါ့နော်ကျမတို့ဒီစီးပွားရေးကကိုယ်ပိုင်စီးပွားရေးလုပ်ငန်းတစ်ခုဖြစ်တယ်ပြီးတော့ကျမတို့က influencer လုပ်ရတဲ့စီးပွားရေးလည်းမဟုတ်ဘူးပေါ့နော်အဲ့ဒါဆိုတဲ့အခါကျတော့ဒါကိုယ့်ရဲ့ပုံစံအတိုင်းပဲကိုချပြပြီးတော့မှဒီစီးပွားရေးအခွင့်အလမ်းကို share လုပ်ပေးလို့ရတာဖြစ်တဲ့အတွက်ကျမတို့အတွက် introvert ပဲဖြစ်ဖြစ် extrovert ပဲဖြစ်ဖြစ်ဒါလုတ်ကင်နိုင်တာဖြစ်တယ်ပေါ့နော်အဲ့ဒါဆိုတော့ဒီအပိုင်းမှာဒါစိုးရိမ်နေကြမရှိပါဘူးပြီးတော့မှဒါအခုနောက်ပိုင်းမှာဆိုလို့ရှိရင်ကျမတို့ရဲ့ဒီ training မှာပေါ့နော် introvert နဲ့ပတ်သက်ပြီးတော့မှအကြောင်းအရာတွေလည်းအများကြီး share လာတာဖြစ်တယ်ပေါ့နော်ကျမတို့ရဲ့ဒီအောင်မြင်နေတဲ့ coach တယောက်ကသူကိုယ်တိုင်ကလည်း introvert ဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့သူဆိုလို့ရှိရင်လည်းတခုစကားပြောရမယ့်အကြောင်းအရာတွေမှာဆိုလို့ရှိရင်အမြဲတမ်းပေါ့နော် anxiety အပြည့်နဲ့ပေါ့နော်ဒီစကားတခွန်းပြောထွက်ဖို့အတွက်ပေါ့နော်အရင်စိုးရင်ခဲ့တဲ့လူတယောက်ဖြစ်တယ်ပေါ့နော်အဲ့ဒါဆိုတော့သူကဒီအကြောင်းအရာတွေကိုပြန်ပြီးတော့မှ share လုပ်ပေးထားတာကိုတွေ့ရတယ်ပေါ့နော်အဲ့ထဲမှာကျမသိရတဲ့အရာတစ်ခုဆိုလို့ရှိရင်ကျမတို့ဒီ introvert တွေရပေါ့နော်တခါတလေကျမတို့ကထင်ကြတာကတကယ်တမ်းတော့ကိုက shy ဖြစ်လို့ပေါ့နော်ငါ share လို့ဆိုပြီးတော့မှကျမတို့တခုခုလောက်ရမှာအဲ့လိုတွေးပေမဲ့တကယ်တမ်းတော့အနောက်ဘက်မှာမတိတဲ့အရာတစ်ခုက shine ကြောင့်မို့လို့မဟုတ်ဘဲနဲ့ကျမတို့ရဲ့ fear ကြောင့်မို့လို့ဖြစ်နေတာဖြစ်တယ်ပေါ့နော်အချိန်အများစုကကျမတို့ကကိုယ့်ကိုရှက်တဲ့စိတ်ကြောင့်မို့လို့မလုပ်ဖြစ်ဘူးလို့ထင်မိပေမဲ့တကယ်အမှန်တရားကကျမတို့ရဲ့ကြောက်စိတ်ကြောင့်မို့လို့ပဲကျမတို့က action မယူရဲကြတာဖြစ်တယ်ကိုယ်တိုင်လောက်ရမှာကြောက်တယ်လို့ကိုလောက်လိုက်လို့ရှိရင်သူများတွေကို just လို့မှကြောက်တယ်ဒီအရာကြောင့်မို့လို့ပဲကျမတို့ကအဓိကဘယ်လိုခေါ်မလဲ action ယူဖို့အတွက်တွန့်ဆုတ်တတ်ကြတာဖြစ်တယ်ပေါ့နော်ဒီ shine နဲ့ fear နဲ့ကမတူဘူးဆိုတဲ့အရာကိုဒါဒီ training တွေကြီးချင်းရနေတဲ့ပို့ပြီးတော့မှသိရှိလာတာဖြစ်တယ်ပေါ့နော်အဲ့ဒါဆိုတော့ကိုကဒီစီးပွားရေးတစ်ခုလုပ်ဖို့အတွက် introvert ဖြစ်လို့ online မှာဒီလိုတွေစကားပြောရမှာမို့လို့စိုးရိမ်နေကြောက်တယ်ဆိုပြီးတော့မှကျမတို့တွန့်ဆုတ်နေကြမလို့ပေါ့နော်ဒီအရာတွေအားလုံးကကိုကလေ့ကျင့်ပါများလေလောက်ပါများလေဆိုလို့ရှိရင်ဒါကျမတို့အတွက်အဆင်ပြေလာတာဖြစ်တယ်ကျမလည်းအရင်တော့ကဆိုလို့ရှိရင်ဒီလိုစကားပြောရမှာ social media ပေါ်မှာ live တွေလုပ်ရမှာတော့အရန်တွေးပြီးတော့မှစိုးရိမ်တဲ့လူတယောက်ဖြစ်တယ်ပေါ့နော်အစပိုင်းမှာဆိုလို့ရှိရင်အရန်ကြောက်တယ်ဒါပေမဲ့လှုပ်ရင်းကန်ရင်းနဲ့ဒါအတွေ့အကြုံကနေကိုတင်ပေးသွားတာဖြစ်တယ်ဆိုတဲ့အရာကိုအားလုံးကို share လုပ်ပေးခြင်းနဲ့အဓိကလိုအပ်တာကကိုယ့်ရဲ့အိမ်မက်ကိုအကောင့်ထဲပေါ်ခြင်းနဲ့စိတ်တစ်ခုပဲဖြစ်တယ်ပေါ့နော်ကိုလိုချင်တဲ့ lifestyle တစ်ခုဖန်တီးဖို့အတွက်ငါစူးစမ်းမယ်တင်ယူမယ်ဆိုတဲ့ action တစ်ခုပဲလိုအပ်တယ်ဆိုတဲ့အရာလေးကိုအားလုံးကို share လုပ်ပေးခြင်းနဲ့အဲဆိုတော့စိတ်ဝင်စားရင်အချိန်မီကျွန်တော်ဆက်သွယ်မြင်လို့ရတယ်ကျွန်မကိုယ်တိုင်က mentor တယောက်အနေနဲ့အကောင်းဆုံးကူညီပေးတော့မှာဖြစ်ပါတယ်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်တယ်အားလုံးဘိုင်ဘိုင်ပါ